အဲ့နှခမ်းမွေးကိုမပိုင်ရင်ဘေးတက်ကလည်းမကြိုက်တယ်လို့မသိတယ်လို့ဖြစ်တယ်အဲ့နှခမ်းမွေးကိုပဲဦးစားပေးပြီးတော့ဗာလဲရုပ်ရှင်လောကထဲမှာရိုက်ရအခုမေချိုကားမှာဖုံးကြီးဝင်လိုက်တော့နှခမ်းမွေးရိတ်လိုက်တော့ကိုနှံပြောသွားအခုနှခမ်းမွေးကိုပြန်မွေးထားတာဗောလေနော်ကိုပိတ်တနဲ့ကိုပြန်ပြီးတော့ဟတ်အောင်ဆိုပြီးတော့နှခမ်းမွေးလေးပြန်ထားအဲနှခမ်းမွေးရိုက်လိုက်ရင်တော့ဥယုတ်ကြီးကကြီးလို့လည်းမကောင်းပါဘူးကိုမှန်တဲ့တော့ပြန်မကြည့်ချင်ဘူးသမိုင်ဘာဘာမချိုသမိုင်နေရှာသူရဲ့ဘာဒီမှာလဲဆရာတရားတန်ခါဆရာသမားတကြီးဝါဘုရားဘာသာထုံးတန်တလေးပူဇော်ကြတော့ကြတယ်နောက်ပြီးတော့အခုလို့ပေါ့နော်သာရီတော်ကြီးရှားပါနေတဲ့အချိန်မှာအာဟာရဒါနအဖြစ်အောင်လာသူတန်းတဲ့အလူရှင်တွေကိုအများကြီးပဲကျေးဇူးတင်ရရိုက်ကူးရေးလာခေါ်တဲ့ခါကျတော့ခစ်ကတော့သူခစ်နေသူပေါ့နော်ဟိုဘာလို့ငယ်ငယ်တုန်းကတော့လူငယ်ခစ်ပေါ့အဲလူငယ်ခစ်နဲ့ရဲရတဲ့အခြေအနေအခုကတော့လူကြီးခစ်အခြေအနေဆိုတော့သူ့နေရာသူပေးရတာပေါ့နော်ဟိုလူငယ်တော့လို့ရိုက်ချင်တိုင်းရိုက်လို့လည်းမရတော့ပါဘူးเนาะအခုလူကြီးခန်းလေးတွေမှာသူတို့လိုအပ်ရင်တခါတလေလာခေါ်တော့အဲ့ဒါအနုကိုအနုပညာကိုတန်ဖိုးထားတဲ့အနေနဲ့ရိုက်ပြရတာပဲရှိပါတယ်အရင်လိုတော့လူငယ်ဘဝတုန်းကလိုတော့ရိုက်တာတွေမရှိတော့ဘူးမဲချိုးကတော့အခုမဲချိုးဆိုတဲ့ဟိုခလေးမလေးကမင်းသမီးကအဲ့ဒါအဘရဲ့သူမလေးတွေခန့်ပါတာပေါ့ဟိနော်မင်းသားနဲ့မင်းသမီးကသူတို့ဘာဥပထွန်းဆိုတဲ့ဦးလေးတယောက်အနေနဲ့သူတို့ထိမ့်သိမ့်ဆောက်ရှောက်အဲသူတို့လူဘဝမှာလဲအဘကပဲသူတို့ထိမ့်သိမ့်ပြီးတယ်ဩတမလွန်ဘဝရောက်တော့လဲသူတို့ဝိညာဉ်လေးနဲ့အဘနဲ့ကဆက်သွယ်မှုလေးတွေရှိပြီးတော့တက်တက်လုံးလိုက်လာဆောက်ရှောက်ပြီးနေရတယ်အခန်းတွေပါအဲဦးကတော့ဘာမှမမျှော်လင့်ပါဘူးအခုလဲသူတို့MD4 ကနေပြီးတော့ဒီမဲချူကားလေးရိုက်ချင်တယ်ဆိုလာခေါ်တာပဲရှိပါတယ်။ခုတော့ဟိုဘာဖြစ်မလဲဆိုတော့အမှုပညာ OPE ကြီးတွေဖြစ်နေပါတယ်။ဟိုလူတိုင်းကဟိုတိတ်ပြီးတော့စိတ်ဝင်စားမှုနဲ့အလုပ်ကိုခေါ်ပြီးတော့ရိုက်မှတော့ရှိပါအောင်။အမတန်ခက်ခဲတဲ့နေရာလေးဘာလေးမှကြာပါဘာလို့စဉ်းစားမိလို့တုံးလို့ရမယ်ထင်ပြီးတော့ခေါ်လို့ရိုက်ရတာလေးပဲရှိပါအဲ့လိုပဲ။အဲ့ဒီနှခမ်းမွေးကိုမပိုင်ရင်ဘေးတက်ကလည်းမကြိုက်တယ်လို့မသိတယ်လို့ဖြစ်တယ်။အဲ့ဒီနှခမ်းမွေးကိုပဲဦးစားပေးပြီးတော့ဗာလဲရုပ်ရှင်လောကထဲမှာရိုက်ရအခုမဲချိုကားမှာဖုံးကြီးဝင်လိုက်တော့နှခမ်းမွေးရိတ်လိုက်တော့ကိုနှံပြောသွားအခုနှခမ်းမွေးကိုပြန်မွေးထားတာဗောလေနော်ကိုပိတ်တနဲ့ကိုပြန်ပြီးတော့ဟတ်အောင်ဆိုပြီးတော့နှခမ်းမွေးလေးပြန်ထားတယ်အနကမွေးရိတ်လိုက်ရင်တော့ဥယုတ်ကြီးကကြီးလို့လည်းမကောင်းပါဘူးကိုမှန်တဲ့တော့ပြန်မကြည့်ချင်ဘူးအခုဒီချိန်ဒီရွယ်ရောက်တော့လဲဘာလို့လို့တရားသဘောလေးနဲ့ပဲမြင်ပြီးတော့ပြောနေရတာနော်ခန္ဓာကိုယ်ကတော့ဟုတ်လားဝေဒနာဆိုတာလူတိုင်းရှိပါတယ်ငယ်တဲ့လူရောကြီးတဲ့လူရောရှိနော်အခုဘာရွယ်ဆို OB နော်အခုသွားတွေလဲကိုက်ခဲနာကျင်နေပြီအာ OB နာပြီတေဖို့ပဲရှိတာတေဖို့ကလည်းဟာအနေဆာမိတ်ဟိုမက်ဆေ့ချ်ရိုက်နေပါတော့နော်အဲ့ဒါလေးကိုဒီဇရာတော်မှာအမောဖြေရင်းနဲ့တမလုံးကူးဖို့စောင့်နေတာဒါလေးပဲရှိအဲအခုလူဟောင်းတွေတယောက်တည်းလေးတွေ့ပါတယ်လူဟောင်းတွေပြန်တွေ့တော့ကိုယ့်ရဲ့ဖြတ်တန်းလာခဲ့ရတဲ့အမှုပညာအစာတော်ကဖြတ်တန်းလာခဲ့ရတဲ့အချိန်လေးတွေပြန်သတိရတော့စိတ်တရားပို့ပြီးတော့နည်းနည်းတော့လန်းဆန်းတော့တာပေါ့လေနော်အာငါအခုချိန်ဒီဒီအမှုပညာကိုလုံးတိုင်းသိပါလားပြည်သူလူထုတွေကိုလှုပ်ကြွေးပြုနိုင်သိပါလားဆိုတာဒီကိုပြန်ပြီးတော့အောက်မေတ္တိရဟိုဦးကလည်းကျေးဇူးတင်တယ်ဆိုတာကဦးအသက်ရွယ်နဲ့ပိဋကတ်တွေနဲ့မျက်ခြေပြတ်ပြီးတော့ဦးတို့တချို့ကသေပြီလို့ပြောကြတယ်လေနော်သေဆုံးသွားပြီဟိုပြောတဲ့လူကလည်းပြောတာပေါ့မေးတဲ့လူကလည်းမတွေ့လို့ကိုဗစ်ကလာတယ်သေသွားပြီလို့ပြောကြတယ်အဲမသေးသေးပါဘူးနော်
ဟိုရဲ့အမှုပညာရှင်တွေကျေးဇူးရှင်တွေတတ်နိုင်တဲ့လောက်အလုပ်ကျွေးအမှုပညာနဲ့ပြန်ပြီးတော့ပေးဆက်ပါဦးမယ်အဲ့ဒါလေးမစိတ်ပေးစေ